တင်ကြီးအခုအိန္ဒိယကိုရောက်ရှိနေပါတယ်တင်ကြီးအခုရောက်နေတဲ့အိန္ဒိယကတန်ရှင်းသက်ရက်လွန်လို့လမ်းမှာအမိုက်တောင်မမြင်ရပါဘူး Namaste တင်ကြီး here ဒီအိန္ဒိယကတော့အိန္ဒိယတော့မဟုတ်ပါဘူးစင်ကာပူမှာရှိတဲ့ Little India နေရာလေးပဲဖြစ်ပါတယ် Little India လို့ပြောတဲ့အတိုင်းပဲဒီထဲမှာလုံးဝအိန္ဒိယနိုင်ငံလေးတစ်ခုတိစောက်ထားတဲ့အတိုင်းပါပဲဒီ Little India ထဲမှာဆိုအိန္ဒိယအသုံးဆောင်ပစ္စည်းဆိုင်တွေအိန္ဒိယစားတောက်ဆိုင်တွေအိန္ဒိယနိုင်ငံထွက်ကုန်မျိုးစုံကိုရရှိနိုင်မှာပဲဖြစ်ပါတယ်နောက်ပြီးတော့ဒီရရွှေထည်တွေဆိုလဲလက်ရအရန်မြောက်ပြီးတော့ဒီဇိုင်းအရန်လာပါတယ်ဒီထဲမှာပဲဖះเจ้าလေးရှိပါတယ်ဒီ Little India ထဲမှာဆိုတမန်လူမျိုးအများစုကိုတွေ့ရှိရမှာဖြစ်ပြီးတော့တမန်ဘာသာစကားကိုအဓိကပြောကြပြီးတော့တမန်စာတွေကိုလည်းတွေ့ရှိနိုင်ပါတယ်ဒီမှာကအဓိက Chinese English နဲ့တမန်ဘာသာစကားကိုသာသုံးကြပါတယ်ဒီ Little India တဲကအဆောက်အုံတွေကလည်းအရန်လာပြီးတော့သူ့ရဲ့ night flight မှာဆိုလို့ရှိရင်လုံးဝလူမပြတ်တဲ့အတွက် tourist တွေအများဆုံးလာရောက်တဲ့နေရာလေးလည်းဖြစ်ပါတယ်